Russia nai ngai ngu yau shi ni re ana tain sik kong zong bujo muji meyong lai ngā. Russia ka wai wunji ne tui sun sui ni zin atri ma. Sipan sa ya mien tin sa yam bim mu ri atri Russia gu jidu tin yong piyo cha ge re lu Russia ka wai thana ga atri ntuk yan tha bare. Yon nai ngai ngu sula nai pi si ri si wun na gu da miyate gula tamma ga atri ri ni la ga ye chonau chong ge som cha che tra pa la pi re nao ma. Bujo muji meyong lai ngā Russia gu tua gao khe ra pi bi. ခီးသည့်အကြောင်းပြချက်တစ်ခုကတော့မော်စကိုမှာ၃ရက်ကြာကျင်းပမယ်နိုင်ငံကလုံခြုံရေးဆိုင်ရာညီလာခံကိုတက်ရောက်ဖို့ဖြစ်ပါတယ်။ဗိုလ်ချုပ်မှုကြီးမေအောင်လိုင်ဟာဒီခီးစဉ်အတွင်းမှာကာကွယ်ရေးပစ္စည်းတွေတင်ပို့ရောင်းချနေတဲ့ရုရှားနိုင်ငံပိုင်ရူဆိုဘိုရွန်အက်စ်ပို့ကုမ္ပဏီကိုဇွန်လ20ရက်နေ့ကတွားရောက်လေ့လာခဲ့ပြီးစစ်ဘက်နေပညာဆိုင်ရာပူးပေါင်းဆောင်ရွက်ရေးဆွေးနွေးခဲ
ောင်းတွေအပြန်လဲလဲပတ်နေတာဆက်လက်နဲ့ပစ္စည်းတွေဆက်လက်ရောင်းချနေတာတွေအပေါ်ရုရှားနိုင်ငံအပေါ်လူခွင့်တက်ကြွလှုပ်ရှားသူတွေကပြစ်တင်ဝေဖန်နေကြပါတယ်မြို့သားညညွတ်ရေးအစိုးရ NUG ရဲ့လူခွင့်ဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကတော့တရားမဝင်အာဏာသိမ်းယူထားတဲ့စစ်ကောင်စီနဲ့ရုရှားဆက်ဆံရေးဟာအကျိုးစီးပွားကိုရှေ့ရှုတဲ့တွစ်ဆုံမှုသာဖြစ်တယ်လို့မြန်မာနိုင်ငံကလို့ပြောပါတယ်ဒီစစ်ကောင်စီအနေနဲ့ဘယ်နိုင်ငံပဲဖြစ်ဖြစ်သူတို့ကိုအတိမတ်ပြပါတယ်သူတို့ကိုနိုင်ငံတကာမှာကာကွယ်ပေးပါတယ်သူတို့ကိုအမြဲတမ်းထောက်ပံ့ပေးပါတယ်ဆိုတော့နိုင်ငံကိုရှာနေကြတာပဲအဲဒီတော့တစ်ဖက်ကလည်းကာကွယ်မဲ့သူလိုချင်တယ်သူတို့နဲ့ဆက်ဆံတဲ့နိုင်ငံကိုရှာတယ်တစ်ဖက်ကလည်းဒီပေါ်မှာခြေပြုတ်ပြီးတော့သူတို့ရဲ့အကျိုးစီးပွားရှာတဲ့သူတို့ချင်းချင်းတင်းလွတ်လွတ်ဆိုတဲ့ပုံစံမျိုးဖြစ်တဲ့အရာမျိုးဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တီးဖို့ကိစ္စတစ်ခုဟာအခုတွေ့ဆုံမှုတွေကဟိုပြောမယ်ဆိုရင်တန်တမန်နီးရတွေ့ဆုံတာဖြစ်တယ်လို့ပြောပေမဲ့တကယ်တမ်းကျတော့အကျိုးစီးပွားကိုရှင်ပြီးတွေ့ဆုံမှုဖြစ်တယ်ဒီကိစ္စနဲ့ပတ်သက်လို့သတိထားဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ဒီစစ်ကောင်စီကအခုချိန်ထိကျွန်တော်တို့အာဏာသိမ်းထားတဲ့တရားမဝင်တော့အာဏာသိမ်းတဲ့ကောင်စီပဲဖြစ်တယ်ကြီးသူလူထုရဲ့ထောက်ခံမှုလည်းမရှိသလိုလူ့ခွေချုပ်ပေါ့မှုနေတိုင်းနေတိုင်းပုံမှုတော့စိုးဝါးစွာလှုပ်ဆောင်နေတဲ့ဟာမျိုးဖြစ်ပါတယ်အဲဒီတော့ကိုကျိုးစီးပွားနဲ့တန်တမန်နီးရကြည့်မယ်ဆိုလို့ရှိရင်တန်တမန်နီးနဲ့ပြည်သူတွေရဲ့ဆန္ဒကိုပို့ပြီးတော့လေးစားစွာနဲ့တတိထားပြီးတော့ဆက်ဆံတင်တဲ့အကြောင်းဒါတို့ကျွန်တော်တို့အနေနဲ့ပြောကြားချင်ပါတယ်အနာသိန်းစစ်ကောင်စီကိုလက်နက်တင်ဖို့ရောင်းချတာဟာလူ့ခွေချိုးဖောက်ရာရောက်တဲ့အပြင်လက်နက်ရှိလေလေပြည်သူကိုနှိပ်စက်လေလေဖြစ်တဲ့အတွက်မြန်မာစစ်တပ်ကိုစစ်လက်နက်ရောင်းချတာလုံးဝမလုပ်ဖို့ကိုလည်း NUG ကတောင်းဆိုလိုက်ပါတယ်လက်နက်တင်ဖို့ရောင်းချမှုဟာလူ့ခွေချိုးဖောက်မှုအားပြရာရောက်နေတယ်လက်နက်များများရောင်းချလေလေစစ်တပ်လက်ထက်လက်နက်များများရောက်ရှိသွားလေလေပြည်သူလူထုကိုဟိုပို့ပြီးတော့နှိပ်စက်ဖို့ဖြစ်နေတဲ့အတွက်ဒါကိုကျွန်တော်တို့တောင်းဆိုတာဖြစ်တယ်ဒါပေမဲ့ရုရှားကတော့သူတို့အနေနဲ့ဒီလက်နက်ထုတ်တဲ့နိုင်ငံလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီကုလသမဂ္ဂလုံးဟိုအထရီနီလာကမှလည်းဘယ်လာရုစ်လိုနိုင်ငံကလည်းမြန်မာနိုင်ငံကိုလက်နက်တွေကိုရောင်းချဖို့ပြင်ဆင်နေတယ်ရောင်းချတယ်။အဲ့တော့သူတို့ကလူခွေဆိုတဲ့အရာကိုမမြင်ဘူး။လက်နက်ဆိုတဲ့အရာနဲ့ဟိုစီးပွားရေးတုပ်ကိုပဲလှုပ်ဆောင်ခဲ့တဲ့ပုံမျိုးပါ။သူတို့ဘလောက်ထိဒီလက်နက်နဲ့စီးပွားဖြစ်ဖြစ်သူတို့ရရှိတဲ့ငွေတွေကပြည်သူလူထုရဲ့မြန်မာပြည်မှာရှိတဲ့လူတွေရဲ့အသက်ကိုတက်ပြတ်တဲ့ကိစ္စမျိုး။မြန်မာပြည်လူထုတွေကိုကျွန်တော်တို့ဖိနှိပ်တဲ့အရာမျိုးဖြစ်အောင်အားပေးတဲ့သဘောမျိုးဖြစ်အောင်သူတို့မြင်သင့်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့မြန်မာစစ်တပ်ကိုအခုလိုလုံးဝကျွန်တော်မလုပ်ဘူးလေတောင်းဆိုလိုပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့လက်မခံနိုင်ပါဘူးခင်ဗျာရောနိုင်ငံကိုဆက်လက်နဲ့ပြည်စည်းတွေစီဝင်နေမှုဒါစီရေးဆုံးဖြတ်ချက်ကိုကုလသမဂ္ဂအထွေထွေညီလာခံကပြီးခဲ့တဲ့တောက်ကြနေ့ဇွန်လ18ရက်နေ့မှာချမှတ်ခဲ့ပါတယ်ဒီဆုံးဖြတ်ချက်ကိုမဲခွဲဆုံးဖြတ်ရမှာတော့မြန်မာစစ်တပ်ရဲ့အနီးကပ်မဟာမိတ်တွေဖြစ်တဲ့တရုတ်နဲ့ရုရှားနိုင်ငံတို့ကကြားနေမယ်ပေးခဲ့ကြပါတယ်ခင်ဗျာ